အားလုံးပဲမင်္ဂလာပါဗျအခုဗီဒီယိုကတော့ကျွန်တော်တို့ဒီ website တွေကို USDT လေးနည်းနည်းလောက်ပြည့်ထည့်ထားတာနဲ့ကျွန်တော်နေ့စဉ်နဲ့အမျှ test လေးဖြည့်ပြီးတော့ commission ကားတွေကိုနေ့စဉ်ပြန်နေထုတ်လို့ရနေတဲ့ website လေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စကြည့်လိုက်အောင်အဲ့တော့အရင်ဆုံး please enter set user name မှာကိုယ့်ရဲ့နာမည်ထည့်လို့ရတယ်လို့မိတ်ဆွေများကဏ္ဍအနေနဲ့ထည့်လို့ရတဲ့နာမည်တွေကျထည့်လို့ရတယ်ကျွန်တော် email ထည့်မယ်ပြီးရင်ကျွန်တော် password ခံမယ်ပြီးရင် transaction password ကဏ္ဍလေး6လုံးထည့်မယ်ပြီးတော့ဆိုတော့အောက်မှာ invitation code ကိုဒီတိုင်းပဲထားရမယ်ပေါ့နော်ကျွန်တော်ဒီ link ကိုပေါ့ပြီးတော့ဆိုတော့ register account ပေါ့ပြီးရင်အားလေးကျွန်တော်နှိပ်လိုက်အောင်မယ်ဗျ website ကိုရောက်ပြီဆိုတော့လည်းကျွန်တော်သူပြောထားသလိုကျွန်တော် all members ကျွန်တော် who registered an account with the company can get $12 rewards ပေါ့ကျွန်တော်အကောက်ဖွင့်လာတယ်ကျွန်တော်တို့တွေကို$12ကျွန်တော်တို့ထည့်ပေးထားတယ်ဒါပေမဲ့ကျွန်တော်တို့တွေက$3ကျွန်တော်တို့ထပ်ပြီးတော့ recharge လုပ်ဖို့လိုအပ်တယ်ပေါ့နော် deposit လုပ်ဖို့လိုအပ်တယ် to activate account ပေါ့ကျွန်တော်တို့ account ကို upgrade လုပ်ဖို့အတွက်ကျွန်တော်တို့$12ရရတယ်ဒါပေမဲ့ကိုယ့်ရဲ့အရင်က$3ကျွန်တော်ရဲ့ဆက်ထည့်လိုက်အောင်မယ်ကျွန်တော်$15ပြည့်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ test လေးတွေပြီးသွားပြီဆိုတော့ commission ကားတွေကိုကျွန်တော်တို့ part time ပေါ့နော်အချိန်နဲ့တပြေးညီကျွန်တော်တို့ commission ကားတွေဝင်နေမယ်အဲ့တဘောဆိုလိုတာအဲ့ဒီကြောင့်ကျွန်တော်ရဲ့ account တွေကို$3 ကျွန်တော်ထည့်လိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်လက်ရှိ balance $15ဖြစ်သွားတယ် okay ဒါဆိုရင်ကျွန်တော်$15ဖြစ်သွားပြီပေါ့ပြီးသွားပြီဆိုတော့ message များအောက်လေးမှာကျွန်တော် membership level ရှိရဗျအဲ့ level မှာကျတော့ကျွန်တော်တို့ free current level ပေါ့လက်ရှိမှာတော့ကျွန်တော်တို့က VIP 1မှာကြည့်မယ်ဆိုရင် minimum amount ကကျွန်တော်တို့$15 ရှိမယ် commission က 9% နဲ့အဲ့လေးရှိမယ်အဲ့လေးကလိုအပ်တာကျွန်တော်တို့$50 $15ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အဲ့လေးဝယ်ကြည့်လိုက်အောင်အဲ့လေးကျွန်တော်တို့ နေ့ join now okay ဒါဆိုရင်ကျွန်တော်တို့$50 join မှာလာတော့မေးရပေါ့နော်အဲ့ကျကျွန်တော် okay နှိပ်လိုက်မယ်ဗျဒါဆိုရင်ကျွန်တော် upgrade complete ဖြစ်သွားပြီအခုလိုမျိုးကျွန်တော်တို့ all နေရာလေးမှာ2လို့ပေါ်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာ start grabbing order လေးရှိရပေါ့အဲ့လိုကျွန်တော်တို့နှိပ်လိုက်အောင်မယ် okay ဒါဆိုရင်တို့တွေ commission ကအနေနဲ့ join နေပါနော် okay ဒါဆိုဆက်ဆက်ခုဖြစ်သွားပြီကျွန်တော်တို့ total order 5တင်ထားတယ် commission ကအနေနဲ့ 0.45 ကျွန်တော်ပြင်ရတယ်ပေါ့နော်ကျွန်တော်အဲ့ကြောင့် submit order ကျွန်တော်ထပ်နှိပ်မယ် okay ကျွန်တော် order submission complete ဖြစ်သွားပြီ okay ဒါဆိုရင်ကျွန်တော် all က2ရှိရအောင်ကျွန်တော် complete က1ပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ချိန် quality ကျန်သေးတယ်ကျွန်တော်ထပ်နှိပ်ကြည့်မယ် staff grabbing order okay ဒါဆိုရင်တော့နောက်တစ်ချိန်မှာကျွန်တော်တို့ commission ကနေနဲ့ 0.45 ထည့်ရတယ်ပေါ့ submit order တော့ထပ်နှိပ်မယ် order submission complete order processing complete ဖြစ်သွားပြီ okay ဒါဆိုရင်ကျွန်တော်တို့ complete ဖြစ်တာနှစ်ခုရှိတယ် all မှာကျွန်တော်ဝေခဲ့တဲ့အတိုင်းပဲအဲ့တော့ USDT အနေနဲ့ 0.9 USDT ကျွန်တော်တို့ balance မှာထည့်ရတာပေါ့နော်ဒါကျွန်တော် commission ကရတဲ့ဟာလေးဆိုတော့ကျွန်တော်တို့အဲ့ရခဲ့တဲ့ကျွန်တော် commission ကလေးကိုကျွန်တော်တို့ withdraw တက်လုပ်ကြည့်အောင်အဲ့တော့ဒီမှာကျွန်တော်တို့ကိုယ့်ရဲ့ profile နဲ့ကိုတော့ PY ဆိုတာနဲ့မှာကျွန်တော် withdraw ရှိရပါတော့เนาะအဲ့ဒါကျွန်တော် withdraw လေးကိုကျွန်တော်နှိပ် withdraw နှိပ် PY ဆိုတာနဲ့ wallet address မှာသူကပြောတာလို့ Tron ပေါ့เนาะဒီတဲ့ကျွန်တော်တို့ TISD အနေနဲ့ပဲသူတို့ကလှုပ်လို့တဲ့အတွက်ကြောင့်ကျွန်တော်ကိုယ့်ရဲ့ Tron wallet လေးကိုကျွန်တော်တို့ထည့်ပြီးဆိုတော့ please enter the fan password ပေါ့ကျွန်တော်တို့ဒီကုတ်6လုံးလေးကျွန်တော်ရိုက်ထည့်လိုက်အောင်မယ် okay ကျွန်တော်ဒီမှာကျွန်တော် Binance ကနေ Tron လမ်းကြောင်းဖြစ်တဲ့ USDT address လေးကိုကျွန်တော်ရိုက်ထည့်လိုက်တယ်ထိုင်ဝက်ဆိုရင်ကျွန်တော်တို့ရဲ့ password ပေါ့နော်ကျွန်တော်ပြီးခဲ့တဲ့ password လေးထည့်ထိုင်ဝက်ဆိုရင် confirm ကျွန်တော် modification ပေါ့အဲ့ဒါလေးကျွန်တော်နှိပ်လိုက်ရုံပဲပြီးဆိုတော့ကျွန်တော် operation complete ဖြစ်သွားပြီပေါ့နော် website လေးကတော့ကျွန်တော်လက်တလုံး2022မှာတကယ်ကိုကျွန်တော်ယုံကြည်စိတ်ချရတဲ့ website တစ်ခုဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ USDT နည်းနည်းလေးကျွန်တော်တို့ RAM မိတာနဲ့ commission ကားတွေကိုကျွန်တော်တို့ပုံမှန်ပြင်လို့ရရပါတော့ကျွန်တော်တို့ operation complete ဖြစ်သွားတဲ့အချိန်မှာတော့ကျွန်တော် withdraw လေးကိုပြန်နှိပ်ကြည့်တဲ့အချိန်မှာအခုလိုကျွန်တော် email နဲ့အောက်မှာ withdraw ရဲ့အမောက်ကိုလာပြပေးရတာပေါ့နော်အဲ့တော့အပေါ်မှာဆိုရင်လည်း message များမြင်နိုင်တယ် 0.9 USDT ကျွန်တော်ထုတ်လို့ရနေပြီပေါ့အဲ့တော့ဒီမှာ 0.9 USDT ထည့်မယ်ပြီးရင် fan passport လေးပြန်ခဲ့မယ်ထိပ်ဘက်ဆိုရင်နောက်ဆုံး withdraw လေးနှိပ်လိုက်မယ်အဲ့တော့ကျွန်တော် 0.9 ပေါ့နော် 0.9 ပြီးရင် fan passport ဆိုလေးကျွန်တော်ရိုက်ထည့်လိုက်အောက်မှာဆိုလည်းသူပြောရသလိုကျွန်တော်ကြာခြင်းကတော့
3 to 5 minute ပေါ့နော်3 မိနစ်ကနေကျွန်တော်တို့5 minute တွင်ကြာနိုင်တယ် withdraw နေလိုက်မယ်ဒါဆိုရင် submit successfully ပြသွားပြီပေါ့ကျွန်တော်တို့ခဏလောက်စောင့်ကြည့်လိုက်မှာပဲဗျဒီကြတဲ့တို့တွေမှာ Binance ကနေလည်း deposit successful ဖြစ်တဲ့အကြောင်းကိုလာပြပေးရတယ် 0.9 USDT ပေါ့နော်ပြီးပြီဆိုရင်လည်းကျွန်တော်တို့ရဲ့ website ထဲမှာ withdraw record မှာဆိုရင်လည်း 0.9 USD ထုတ်လာတာက approve ဖြစ်သွားပြီဆိုတော့လာပြပေးရတယ်ပေါ့နော်အဲ့တော့ message များလည်းဒီ website နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကောက်ဖွင့်နေတယ်ဆိုရင်ကျွန်တော် video လေး description မှာကျွန်တော် link တွေချပေးထားပါတယ်ဒါအပြင်ဒီ website လေးရဲ့အကြောင်းအရာတွေဒီ website နဲ့ပတ်သက်ပြီးမေးမြန်းနေတာရှိခဲ့ဆိုရင်လည်း description လေးအောက်မှာ website နဲ့ပတ်သက်တဲ့အချက်လက်တွေရှိရပေါ့နော် message များတွားရောက်စုံစမ်းလေ့လာနိုင်တယ်ဒါအပြင်အခြားသိချင်တဲ့အကြောင်းအရာတွေကျွန်တော် recharge ဘယ်လိုလုပ်တာတွေကျွန်တော် withdraw ဘယ်လိုလုပ်တာတွေနားမလည်တဲ့ message များလည်းကျွန်တော်ရဲ့ Telegram group မှာလာမေးနိုင်ပါတယ်ဗျ message များအားလုံးအဆင်ပြေကြပါစေ